ပရိသတ်များအလုံးမင်းမင်္ဂလာပါရှင်မြန်မာနိုင်ငံလေးစုံမပြောင်းလဲချိုးဆိုလိုက်ပါတယ်ပရိသတ်များကိုဒီကနေ့မှာတော့ပရိသတ်အများစုကချစ်စနိုးနဲ့ဝင်းလုခေါ်တဲ့ beauty blogger မဝင်းမင်းတန်ကနော်ဖော့အတာကိုတက်ကလိုက်တဲ့ရုပ်သံဖိုင်ချုပ်ကိုပြန်လည်လို့တစဉ်မျှဝေပေးသွားမှာဖြစ်ပါတယ်ရှင်ဒီအကြောင်းအရာ recommendation ဆက်ကမှာတော့နေ့စဉ်နေ့တိုင်းပြင်းပြင်းပြပမှစိတ်ဝင်စားမှုမြင့်တက်နေကြတဲ့ဆယ်လီတွေရဲ့အကြောင်းတွေကိုဆင်ဆက်မပြတ်စူးစီးတင်ဆက်ပေးနေတဲ့ကျမတို့ရဲ့ channel ကိုမျက်ခြေမပြတ်ကြည့်ရှုအားပေးခြင်းနဲ့ဆိုရင် subscribe ရဲ့အညံစာတန်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်တေးတန်ရှင်ဆိုတော့နှွမ်းပိုင်နဲ့ဗောဓိဆာဆာပြတနာနဲ့ပတ်သက်ပြီးယခုရက်ပိုင်းလူမှုကွန်ရက်ပေါ်မှာပြန့်နှံ့လို့နေတဲ့ကောလာဟလတွေဟာတစ်နေ့တစ်မျိုးမယိုးရအောင်ပဲဖြစ်ပါရဲ့ရှင်ဒီအကြောင်းအရာတွေပေါ့ခြေခံပြီးမဝင်းမင်းတန်းကတော့နော်ပေါ်အထာကိုထည့်ကြလိုက်ပါတယ်ရိုးပန်းကြော်မလေးတွေဆိုတာတသက်ရှိကြောင်းမဝင်းမင်းတန်းရဲ့ရုပ်သံဖိုင်လေးကိုပြန်လည်လို့တစ်ဆင့်မျှဝေပေးလိုက်ပါရဲ့ရှင်ဟိုလေရိုးပန်းကြော်ဆိုတဲ့စကားလေးကိုကြားဘူးလားရိုးသားတဲ့ဂုံလေးကိုဗန်းပြပြီးတော့ဒီစနိုက်တီကြော်ကုန်တာလေအဲ့လိုမျိုးမိန်းမကြီးဆိုတာရီးစားရှိတဲ့ယောက်ျားတို့အဲမိန်းမရှိတဲ့ယောက်ျားတို့အဲ့အရာကိုအရန်ခင်ပြတယ်မင်းဗန်းပြငါတို့ကရိုးတာလားငါတို့ရိုးသားမှုငါတို့ယုံတယ်ဒါပေမဲ့ငါတို့ရိုးသားမှုငါတို့ယုံတယ်ဆိုလို့ရှိရင်အဝေးကနေနေမိန်းမရှိတဲ့ယောက်ျားရီးစားရှိတဲ့ယောက်ျားကိုသွားမနှောက်နဲ့သွားပြီးတော့တရက်မထပြနဲ့ဟာအော်ဒီမလာကြုံမဲ့လို့မရှိတော့အင်းလေးလာကြုံပေးပါဦးဟာမုန်းလိုက်ကျင်းတော့မုန်းလိုက်ကျင်းမရမယ်မုန်းလိုက်ကျင်းမစားအောင်ဒါတွေကယူသားတာမဟုတ်ဘူးသိလားငါယူသားမှုငါယုံတယ်ဆိုလို့ရှိရင်ကိုဖောက်ကူတယောက်တည်းသွားစားမိမရင်းနဲ့စားကြီးစားမရှိယောက်ျားမရှိကြီးစားမရှိမိမမရှိယောက်ျားရင်းနဲ့စားပြီးလို့ရှိရင် woman empowerment ဆိုတဲ့စကားကိုအဲ့မှာပြောချင်တယ်ဘာလို့လဲဆိုတော့ကြီးစားရှိရဲ့ကြီးစားရှိတဲ့ယောက်ျားမိမရှိရဲ့တခြားမိမကိုစိတ်ဆင်းရအောင်လုပ်နေတာတခြားမိမကိုစိတ်ဆင်းရအောင်လုပ်နေတာဒါဟုတ်တယ်မလားဘာပဲပြောပြောမိမဆိုတဲ့သဘောတဘာဝအဟျောက်ကကိုယ့်ရဲ့ချစ်သူကိုယ့်ရဲ့ယောက်ျားကိုအအနေနဲ့အများတဝင်တိုတက်ကြတယ်ကိုယ့်ယောက်ျားကိုဒီကိုရီးစားကိုနောက်ထပ်ကောင်မတဲ့ကောင်ကမလဲကျင်းတော့မကြအောင်မလဲကျင်းမစားမယ်ညို့ငါတို့တနည်းဟိုကလုပ်ပေးထားဒီဟာလုပ်ပေးထားညို့ငါ assignment တွေကုလုပ်ပေးထားတယ်ညို့ငါအလုပ်တွေကုလုပ်ပေးထားတယ်ညတော့ငါ project တွေရေးလာတယ်မုံကျင်းမရမယ်မုံကျင်းမရမယ်ဆိုတဲ့အခွင့်လိုက်တော့စားနှစ်ယောက်ထဲစားကြရမလို့ကိုဘကိုအိမ်မပြန်တော့လို့ရှိရင်တရားအောင်နေရအောင်ပြက်ပြောတာအဲ့ဒါမျိုးကိုပြောတာပတ်ဝန်းကျင်မှာတံပိုးမရှိတဲ့မိန်းမတွေအသုံးမကျတဲ့မိန်းမတွေကအဲ့လိုမျိုးလှုပ်တက်ကြတယ်သိရမလားဒါဘာလဲဆိုတခြားမိန်းမတယောက်ကိုစိတ်မစင်းရအောင်လှုပ်တာက woman empowerment နောက်ကျကျွန်တော်ရဲ့ personal ဟာလေးဒီမှာပြောပြရစီကျွန်တော်ရဲ့အရင်တော့ရည်သားကနေရာရည်သားကျွန်တော်နဲ့ပြက်ပြီးတဲ့အချိန်မှာကျွန်တော်နဲ့ပြက်ပြီး၃နှစ်ကျော်တဲ့အချိန်မှာသူအမျိုးသမီးတယောက်နဲ့သူလက်ထပ်လိုက်တယ်လက်မထပ်ခင်ကာလာတွေကကျွန်တော်သူ့ကိုလုံးဝအသက်အရွယ်မလုပ်ဘူးသူဒီကျွန်တော်နောက်ဆုံး message ပို့တဲ့အတွက်သူ့ message ကိုကျွန်တော်လုံးဝမပြန်ဘူး။ဘာဖြစ်လို့လဲဆိုတော့အေးအဲ့ဒီအချိန်မှာကိုအသေးကွဲလာနောက်မိမတယောက်နဲ့ကိုအရန်ချရတဲ့ယောက်ျားတယောက်ရလာတာအသေးကွဲလာ။ကွဲရဖို့မကွဲဘဲနဲ့ဘလို့လို့နေမှာလဲ။ဒါပေမဲ့သူ့ရှာရီရှည်ပြီးတော့ဟာအစင်ပြေလားလို့ဘာတွေလုံးနေလဲလို့ငါးနှစ်ကြောင်းတွေ့နေလို့ရှာရှည်ပြီးတခါမှ message မပို့ခဲ့ဘူး။ဘာဖြစ်လို့လဲဆိုတော့သူ့ကိုချစ်တာမချစ်တာထက်သူနဲ့အတူတူရှိနေတဲ့မိမကိုအားနာလား။ကိုသာအဲ့လိုမျိုးသွားနှောက်ထလိုက်လို့ရှိရင်ဘလို့များဟိုဘက်မိန်းမကစိတ်ဆင်းရဲမှုတွေများရှိနေမလဲဘလို့များသူ့စီမှာစိတ်ဆိုးရင်ပူပန်မှုတွေများရှိနေမလဲဆိုတဲ့စိတ်ကိုကိုကိုယ်လည်းနားလေတယ်ကျွန်တော်နဲ့သူနဲ့၃နှစ်လောက်ဆက်သွယ်ပြက်တယ်သူနဲ့အဲ့မျိုးသမီးနဲ့အိမ်အောင်ကြရတယ်အိမ်အောင်ကြပြီးတော့မှသူတို့ခါသူတို့အဆင်မပြေလို့ပွဲတယ်ဒီနေ့ဒီချိန်ကြီးအဲ့မျိုးသမီးရဲ့နာမည်ကိုလည်းမသိဘူးစိတ်လည်းမဝင်စားဘူးဘာဖြစ်လို့လဲဆိုတော့ဒါကျွန်တော်ပြဆောင်မဟုတ်ဘူးသူဒီမျိုးသမီးနဲ့ क्वे ပြီးတော့မှကျွန်တော်ကိုလာပြန်ပြီးတော့ဆက်တွေ့ဆက်တွေ့ဆိုရတယ်တကယ်တကယ်ချင်းလို့ပဲနေနေကောင်းလာနေပါလုံးနေညို့ပါစိတ်ကူးလေဒါမျိုးပဲဆက်တွေ့သူပြန်ပြီးတော့ message ပို့လာတဲ့အချိန်မှာကိုလည်းနားလည်တယ်ဒီယောက်ျားရဲ့တိတ်ခါအောင်သူစီမှာဒီလိုမျိုးအနောက်အဖွဲမရှိလို့သာကိုကိုဆက်တွေ့လာတာလို့နားလည်ဟိုမိန်းမတွေဟိုအလုပ်တွေရှာပြီးမှကြောင်းနေဆောက်ပြီးမှမဟုတ်ဘူးနောက်ဆုံးပြောလို့ရှိရင် woman empowerment ဆိုတာကိုစီမှာပတ်စံလေးပို့နေလို့ရှိရင်လမ်းပေးစည်းတယ်လမ်းပေးမှာဈေးရောက်နေတဲ့မကောင်းမလေးစီကနေပြီးပစ္စည်းဝယ်တာကို900လောက်ကိုမစစ်နဲ့ကပ်ပြီးတော့ပြောပြတာကဒါနမူနာပြောပြတာကို့အတွက်900လောက်ကဘာမှမဖြစ်သွားဘူးဆိုလို့ရှိရင်ဩဒီကောင်မလေးရိုးရိုးသားသားနဲ့ရှာစားနေတယ်900လောက်ပို့ပေးလိုက်အဲ့900လောက်ကိုကပ်ပြီးတော့မစစ်နဲ့ကို့အတွက်900လောက်ကဒါမမွေးသွားဘူးဟုတ်ပြီဒီအချင်းချင်းနေဟိုအလှငွေတွေပေးနေမှာတင်တန်းတွေချပေးနေမှာဒါမှမဟုတ်အဲ့တော့ကျွန်တော်ပြောချင်တာဒီမှာမိမအချင်းချင်းစ
ပြည်သူများအားလုံးမင်္ဂလာပါရှင်မြန်မာနိုင်ငံစုံမပြောင်းလဲချိုးဆိုလိုက်ပါရယ်ဟိုလီယိုပန်းကျော်ဇွေစကားလေးကိုကြားဘူးလားယိုသားတဲ့ဂုံလေးကိုဖမ်းပြပြီးလို့ရှင်ပတ်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်ဒီချိန်ပေးပြီးနားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်ဒုစင်စီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနောက်ဆက်လိုက်ပါရယ်ရှင်ပရိသတ်များအားလုံးမင်းတာပြွှွှွန်ပွဲကောင